ရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကဒုတိယသမ္မတလောင်းရွေးချယ်ခြင်းအစီအစဉ်ပထမပိုင်းကိုဒီကနေ့မလ23ရက်နေ့မနက်ပိုင်းကပြုလုပ်ရမှာဒုတိယသမ္မတလောင်းအဖြစ်တောင်မွေမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်နဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌဟောင်းဖြစ်သူဦးဝင်းမြင့်နဲ့ပြည်တော်စုကြံ့ခိုင်ရဲ့ဖွံ့ဖြိုးရေးပါတီဝင်ပျော်ပွေမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးတောင်အေးတို့ကိုအဆုပြုတင်သွင်းခဲ့ပါတယ်။အခုအစည်းအဝေးမှာတောင်မွေမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်မယန်းကုန်းမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာမေဝင်းမြင့်ကအဆုပြုတင်ပြခဲ့ပြီးတရချောင်းမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးအောင်စိုးကထောက်ခံခဲ့ပါတယ်။အလားတူပြည်တော်စုကြံ့ခိုင်ရဲ့ဖွံ့ဖြိုးရေးပါတီဝင်ပျော်ပွေမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးတောင်အေးကိုဒုတိယသမ္မတလောင်းအဖြစ်ဇေယသီရိမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးလှထေဝင်းကအဆုပြုတင်ပြခဲ့ပြီးမိထီလာမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာမောင်သိန်းကထောက်ခံခဲ့ပါတယ်ဆလဘီနိုင်ငံတော်သမ္မတအတွက်သတ်မှတ်ထားတဲ့အရေးအချင်းတွေနဲ့ပြည်စုံချင်းရှိမရှိစီစဉ်နိုင်မှုစီစဉ်ရေးအဖွဲ့မှပါဝင်မဲ့ရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်တအုပ်ကိုရွေးချယ်ရာ NLD ပါတီဝင်ပလဲမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါခင်ဆန်းလိုက်နဲ့ပြည်ခိုင်မျိုးပါတီဝင်မောင်မဲမဲဆန္ဒနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဆိုင်ငေါင်းဆိုင်ဟိန်းတို့အဆိုတင်သွင်းခံရပြီးမဲခွဲဆုံးဖြတ်ခဲ့ရာဒေါခင်ဆန်းလိုက်ကထောက်ခံဆန္ဒမဲ290မဲရရှိပြီးဦးဆိုင်ငေါင်းဆိုင်ဟိန်းကထောက်ခံဆန္ဒမဲ39မဲသာရရှိတဲ့အတွက်ဒေါခင်ဆန်းလိုက်ရွေးချယ်ခံခဲ့ရပါတယ်။ဆက်လက်ပြီးဒီကနေ့နေ့လယ်တနင်္လာမှာရွေးကောက်ခံပြည်သူ့လွတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကဒုတိယသမ္မတလောင်းရွေးချယ်ခြင်းအစီအစဉ်ဒုတိယပိုင်းဆက်လက်ကျင်းပမှာဖြစ်တယ်လို့သိရပါတယ်။